ဒီတကူဆရာတော်နှင့်ပါကျုပ်ဆရာတော်ဖျားကြီးတို့ကပေးသည့်ဘဝသင်ခန်းစာဟိုးရခင်အချိန်တွေတုန်းကဒီတကူဆရာတော်ကြီးနှင့်ပါကျုပ်ဆရာတော်ကြီးတို့ဟာသူတို့ရဲ့တရားဟောပြောကောင်းမွန်မှုပိဋကတ်ကျွမ်းကျင်မှုသီလဂုဏ်သမာဓိဂုဏ်တို့ကြောင့်နိုင်ငံကျော်ဓမ္မကထိကဆရာတော်ကြီးတွေဖြစ်ကြပါတယ်။ဒီတကူဆရာတော်ကြီးရဲ့တုတ်တန်တရားတော်များကိုအတန်ဩဇာကောင်းကောင်းနှင့်လူအများစိတ်ဝင်စားဖွယ်ကောင်းအောင်ဟောပြောနိုင်မှုတို့ကြောင့်တော်ရုံမျိုးပါမကျန်ဗုဒ္ဓဘာသာဝင်နေအိမ်များပြားမှာမနက်တိုင်းတီတကူဆရာတော်ကြီးရဲ့တရားတော်များဟာရေဒီယို TV ဘလူးတူပေါက်များမှာတဆင့်ထုံသွင်းမှုပြန်နေပါတယ်။ပါကျုပ်ဆရာတော်ဖျားကြီးရဲ့အဘိဓမ္မာကျွမ်းကျင်ပိုင်နိုင်မှု၊나ယူသူများအားခက်ခဲလာသည့်အဘိဓမ္မာတရားများကိုရှင်းရှင်းလင်းလင်းသိရှိနားလည်နိုင်အောင်ဥပမာများနှင့်ဟောပြောနိုင်မှုတို့ကြောင့်ဗုဒ္ဓဘာသာဝင်များရဲ့စီကက်ကြီးမျိုးပူဇော်ထူးကိုခံကြရပါတယ်။တခြားတန်ဃာတော်အရှင်သူမြတ်များကိုပုတ်ခတ်တာမဟုတ်ပေမဲ့တီတကူဆရာတော်ဖျားကြီးနဲ့ပါကျုပ်ဆရာတော်ဖျားကြီးတို့ဟာတနိုင်ငံလုံးမှာနာမည်အကြီးဆုံးဆရာတော်ဖျားကြီးများအဖြစ်စီကက်ကြီးမျိုးပူဇော်ထူးကိုခံခဲ့ကြရပါတယ်။ဆရာတော်ဖျားကြီးများရဲ့တရားပွဲဆိုရင်လူပေါင်းသိန်းချီနာယူရတဲ့အထိကြိတ်ကြိတ်တိုးစည်းကားလှပါတယ်။ဒါပေမဲ့2021အာဏာသိမ်းလိုက်တော့အခြေအနေတွေဟာလုံးဝပြောင်းလဲသွားပါတော့တယ်။အရင်ကလူအများကြီးညိုလေးစားရတဲ့တီတကူဆရာတော်ဖျားကြီးဟာလူအများရဲ့ပြစ်တင်ဝေဖန်ခဲ့ရဲ့ရှုတ်ချခြင်းကိုခံလာရပါတယ်။သို့တော်လည်းပဲတခြားတစ်ဖက်မှာပါကျုပ်ဆရာတော်ဖျားကြီးဟာရခင်တိုင်းပဲလူအများရဲ့ကြီးညိုလေးစားခြင်းစီးကပ်ကိုးကွယ်ပူဇော်ခံနေရုံဖြစ်ပါတယ်။ဘာကြောင့်ပါလဲ။ဘယ်ရာတွေကဆရာတော်ဖျားကြီးနှစ်ပါးကိုလူအများရဲ့ကြီးညိုမှုကကွာခြားသွားစေတာလဲ။ဒါကတော့ရှင်းပါတယ်။ဖျားရှင်ရဲ့ဝီနီးတော်တွေကိုတေချာတိကျစွာလိုက်နာခြင်းမလိုက်နာခြင်းကပဲဆရာတော်ဖျားကြီးနှစ်ပါးအကြားမှာခြားနားသွားစေခဲ့ပါတယ်။မြတ်ဗုဒ္ဓဖျားရှင်ဟာသူဤတပည့်တန်ဃာတော်များကိုတိုင်းပြည်အုပ်ချုပ်တဲ့ရှင်ဘုရင်များနဲ့နိုင်ငံရေးတို့ကနေဝေးဝေးမှာနေစေခြင်းခဲ့ပါတယ်။ဖျားရှင်ကိုယ်တော်တိုင်ကလည်းနိုင်ငံရေးမှာတိုက်ရိုက်ပါဝင်ဆွတ်ဖက်လေးမရှိပါဘူး။နိုင်ငံရေးမှာပါဝင်ပြီလို့ယနေ့ထိတိုင်အောင်ပြည်သူများရဲ့အပြစ်တင်ခြင်းကိုခံနေရတဲ့သာသနာပိုင်ဆရာတော်ကြီးတပါးလည်းရှိပါသေးတယ်။မင်းတို့မင်းလက်ထက်အင်္ဂလိပ်မြန်မာစစ်ပွဲအတွက်ကနောင်မင်းသားကြီးရဲ့ရေမြုပ်ပုံးစမ်းသပ်မှုကြောင့်ငါးရီတည်ခဲ့ရပါတယ်။ဒါကိုသာသနာပိုင်ဆရာတော်ကြီးတည်တော့မင်းတို့မင်းကိုရေမြုပ်ပုံးမလုပ်ဖို့တားခဲ့တာကြောင့်မြန်မာတို့အင်္ဂလိပ်ကိုစစ်ရှုံးခဲ့ရတယ်ဆိုပြီးသာသနာပိုင်ဆရာတော်ကြီးဟာသမိုင်းတရခံဖြစ်ခဲ့ရပါတယ်။မြတ်ဗုဒ္ဓကလည်းဒီလိုဖြစ်လာမာတွေကိုတည်လို့မင်းပြစ်မင်းဒဏ်တွေမခံရစေဖို့တန်ဃာတော်များကိုနိုင်ငံရေးမှာပါဝင်မဆွတ်ဖက်ဖို့ပြညက်ခဲ့ဟန်တူပါတယ်။သို့တော်လည်းပဲတီတကူဆရာတော်ကြီးဟာအာနာသိန်းစစ်တပ်နဲ့အလွန်အင်မတန်နီးကပ်မှုစစ်ကောင်းဆောင်မင်းအောင်လှိုင်ကိုတရာပညာနဲ့ပြည့်စုံတဲ့မင်းစသည်ဖြင့်မြောက်ပင့်ပေးမှုတို့ကြောင့်ဒဂါဒဂါမများရဲ့ပြစ်တင်ဝေဖန်ခြင်းကဲ့ရဲ့ရှုတ်ကြခြင်းကိုခံနေရပါတယ်။အရင်ခေတ်ကမီတာကဈေးတက်တာကိုတောင်သီးခံခြင်းမရှိခဲ့တဲ့တီတကူဆရာတော်ကြီးကဝင်းနေမီတာယုံဆရာတော်ကြီးအားစစ်တပ်ကပြစ်ခတ်မှုကိုသီးခံခွင့်လွတ်မေးပြောက်ဖို့တပည့်တန်ဃာတော်များအားမိန့်ကြားခဲ့ပါတယ်။ထိုနေရာမှာစစ်တပ်ကမဟုတ်တခြားဘာသာခြားတဖွဲ့ဘွဲကမှားယွင်းပြစ်ခတ်မိရင်တီတကူဆရာတော်ကြီးဘလို့မိတ်မလဲဆိုတဲ့ဝေဖန်တန်တွေဟာလည်းစုညံခဲ့ပါတယ်ဘလို့ပဲဖြစ်ဖြစ်ရွှေကျင်ခိုင်းချုပ်နိုင်ငံအုပ်ဆောင်တီတကူဆရာတော်ကြီးဟာနိုင်ငံရေးမှာပါဝင်ပတ်သက်နေလို့သူရဲ့သာသနာတော်အပေါ်ကြိုးပမ်းချက်တွေဟာတဲတဲ့ရေသွင်းဖြစ်ပြီးဝေဖန်ပုတ်ခတ်တိုက်ခိုက်ခံနေရတာဟာဝမ်းနည်းစရာကောင်းလာပါတယ်ပါကျုပ်ဆရာတော်ကြီးလိုနိုင်ငံရေးမှာမပါဝင်ပဲခက်ကင်းကင်းမဲနေခဲ့ရင်တီတကူဆရာတော်ကြီးဟာဗုဒ္ဓဘာသာဝင်များရဲ့ချစ်ခင်ကြည်ညိုပူးမြော်ပူဇော်ထူးကိုခံရမှာအသေးချာပဲဖြစ်ပါတယ်။မိတ်ဆွေတို့လည်းကိုဘလောက်ပဲကောင်းတာတွေလုပ်လို့အမားတစ်ခုလုံးမိရင်အရင်ကကောင်းခဲ့တဲ့လုပ်ရက်တွေဟာတဲတဲ့ရေသွင်းဖြစ်နိုင်တာမို့သင်ခန်းစာယူပွဲတင်ပြလိုက်ရပါတယ်။